မင်္ဂလာပါရှင်။ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမရှင်။ KNU ၊ကရင်အမျိုးသားစည်းရုံး၊ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီတို့6လအတွင်းတိုက်ပွဲပေါင်း334ကြိမ်ဖြစ်ပွားခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်။ဖေဖော်ဝါရီလ1ရက်နေ့ကစတင်ပြီး KNU ထိန်းချုပ်နေနေအတွင်းကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တပ်ရင်း1234နဲ့စစ်ကောင်စီရဲ့တပ်ဖွဲ့တွေနဲ့တိုက်ပွဲပေါင်း334ကြိမ်ဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်က214ဦးသေဆုံးပြီး249ဦးဒဏ်ရာရရှိခဲ့သလိုကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ဘက်က2ဦးသေဆုံးပြီး12ဦးဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းစစ်ရေးလှုပ်ရှားမှုတွေတွန်းပြစ်လှုံ့ဆော်လာတဲ့အတွက်ပြည်သူလူထုအသက်အိုးအိမ်စီးစိမ်နဲ့လုံခြုံရေးကိုတာဝန်ယူပေးနေတဲ့ပြည်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တပ်တွေနဲ့မကြာခဏတွေ့ဆုံတိုက်ပွဲဖြစ်ပွားခဲ့တာပါပြည်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ရဲ့နေမြေအတွင်းစစ်ကောင်စီတပ်တွေကလူခွင့်ရေးချိုးဖောက်မှုတွေရှိခဲ့ရမှာဒေသခံတွေရဲ့လေတောင်ရဥယျာဉ်ခြံလုပ်ငန်းခွင့်တွေထဲကိုလက်နက်ကြီးနဲ့ပစ်ခတ်တာစစ်စီအုပ်စာတွေကိုလူယူတာဒရိုက်ဆန်တွေကိုပြစ်ခတ်တပ်ဖြတ်တာတွေပြုလုပ်ကျူးလွန်ခဲ့ပါတယ်ဒေသခံတွေရဲ့လုပ်ငန်းခွင့်ထဲကိုလက်နက်ကြီးတွေနဲ့ပြစ်ခတ်မှု204ချက်တိုက်လေယာဉ်နဲ့4ချက်ပြစ်ခတ်ခဲ့တဲ့အတွက်ဂျွာသား3ဦးဒဏ်ရာရရှိပြီးအိုးအိမ်အဆောက်အအုံများစွာပျက်စီးခဲ့သလိုကျွဲ4ကောင်နွား4ကောင်စိတ်6ကောင်တည်ဆုံးပြီးနွား3ကောင်စိတ်1ကောင်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီရဲ့တပ်တွေကမတရားယူဆောင်သွားတဲ့ဒေသခံပြည်သူတွေရဲ့အုပ်စာပစ္စည်းတွေဟာတန်မိုးငွေကျပ်သိန်း150နီးပါးရှိတယ်လို့ KNU ကထုတ်ပြန်ထားပါတယ်ရှင်။ကယားပြည်နယ်ဒီမော့ဆိုမြို့နယ်မှာစက်တင်ဘာလ26ရက်နေ့မနေ့ပိုင်းက DMO PDF နဲ့စစ်အုပ်စုတွေတိုက်ပွဲဖြစ်ပွားနေပြီးနေပြည်တော် PDF အနေနဲ့ညီနောင်မဟာမိတ် DMO PDF တပ်ဖွဲ့ဘက်ကနေစစ်ကူအနေနဲ့ပါဝင်တိုက်ခိုက်ပေးနေတယ်လို့ဆိုပါရယ်စစ်ကောင်စီအနေနဲ့ကျင့်ဝတ်မရှိဘဲစစ်ရာဇဝတ်မှုတွေကျူးလွန်နေသလိုအခုတိုက်ပွဲမှာလည်းသာလုံးအင်အားအသုံးပြုပြီးတီတူတွေရဲ့အသက်အိုးအိမ်တွေကိုဖျက်ဆီးနေတာကြောင့်နေပြည်တော် PDF အနေနဲ့အကြမ်းဖက်စစ်အုပ်စုကိုအမြင့်ပြတ်ချေမှုန်းသွားမယ်လို့ဖော်ပြထားပါရယ်နေပြည်တော် PDF တပ်မတော်အနေနဲ့စက်တင်ဘာလ20ရက်နေ့မနေ့ပိုင်းကလည်းလယ်ဝေးမြို့နယ်အင်းပရင်ရပ်ကွက်မှာတပ်ဆွဲထားတဲ့စစ်စီဂိတ်ကိုလျှက်တပြတ်တိုက်ခိုက်ခဲ့တာကြောင့်ရဲ3ယောက်ထပ်မင်းဒဏ်ရာရရှိသွားတယ်လို့သိရပါတယ်ရှင်။ချင်းပြည်နယ်ကိုအချိန်နှစ်ပတ်အတွင်းစစ်ရေးအရအပြတ်ချေမုန်းမယ်လို့စစ်ကောင်စီကစက်တင်ဘာလ25ရက်နေ့ကသတင်းထွင်ခဲ့ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးချင်းပြည်နယ်ဒေသခံ CDF တွေရှိတဲ့နေရာကိုရောက်ရင်အဖြစ်ကိုသိရလိမ့်မယ်လို့မင်းတပ် CDF တာဝန်ရှိသူတွေကထုတ်ပြန်လိုက်ပါတယ်။ဒီသတင်းကိုသုတချန်သာပေးပို့ထားပါတယ်ရှင်။ချင်းပြည်နယ်ထန်တလန်ဟာခါမတူပီမြို့တွေကိုပြီးခဲ့တဲ့ရက်ပိုင်းတွင်စစ်ကောင်စီကအကြမ်းဖက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်မြို့ကန်တွေဟာဘေးလွတ်ရာကိုရှောင်နေကြရပါတယ်။စက်တင်ဘာ25ရက်နေ့မှာတော့စစ်ကောင်စီကချင်းပြည်နယ်ကိုအချိန်နှစ်ပတ်အတွင်းစစ်ရေးအရာအပြတ်ချေမှုမယ်ဆိုတဲ့သတင်းစကားထွက်ပေါ်ခဲ့ပါတယ်။စက်တင်ဘာ25ရက်နေ့နဲ့26ရက်နေ့တွေမှာချင်းပြည်နယ်တွင်တိုက်ပွဲတွေအနည်းငယ်ပြန်ငြိမ်သက်သွားပေမဲ့ကောင်းသောငြိမ်သက်ခြင်းတော့မဟုတ်ဘူးလို့မင်းသက် CDF တာဝန်ရှိသူကပြောပါတယ်။စစ်ကောင်စီတပ်တွေနဲ့ CDF တွေအပြန်အလှန်ဆောင်ကြည့်နေကြပြီးအချိန်မရွေးတိုက်ပွဲဖြစ်နိုင်တဲ့အခြေအနေဖြစ်ပါတယ်။စစ်ကောင်စီဘက်ကလှုပ်ရှားမှုတွေကိုစောင့်ကြည့်နေပြီး CDF ကအသိပြင်ထားတယ်လို့ဆိုပါတယ်။အပြစ်ပြချင်မုံမဲ့ဆိုရင်တော့နေဒီဖက်ကို CDF ကိုရှုံးမှုထားတဲ့နေဒီဖက်ကိုစဉ်းလာမှာပဲပေါ့နော်။အဲဒီစဉ်းလာတဲ့ခါကျရင်ဘလို့တိရမှာပေါ့လေ။ဘလို့မျိုးချင်မုံတဲ့ဘလို့သူ့ဘက်ကိုဆက်ကျင်စင်းလာတော့ရှိမှာပဲပေါ့နော်။ဒါပေမဲ့တကယ်လို့စဉ်းလာနေစဉ်းလာတဲ့ခါကျမှတိကျတာပေါ့ဆိုတဲ့သဘောမျိုးနဲ့ကြည့်ရပါ့။စက်တင်ဘာ18ရက်နေ့စစ်ကောင်စီရဲ့အကြမ်းဖက်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်စက်တင်ဘာ20ရက်နေ့မှာထန်တလန်မြို့ကန်တွေဟာမြို့လုံးကျွတ်ထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။ဟာခါမြို့ကိုလည်းစက်တင်ဘာ19ရက်နေ့ညမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်အကြမ်းဖက်ခဲ့တာကြောင့်မြို့ကန်တချို့ကနေအိမ်ဆုံးခွာထွက်ပြေးနေရပါတယ်။စက်တင်ဘာ24ရက်နေ့မှာတော့မတူပီမြို့ကိုစစ်ကောင်စီကဝင်ရောက်အကြမ်းဖက်ခဲ့ပြီးပြည်သူတချို့ကိုဖမ်းဆီးတာတွေပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကချင်းပြည်နယ်ဟာခါမြို့ကလွယ်ပြီးကျန်တဲ့ရှင်းမြို့နယ်စလုံးကိုအင်တာနက်တွေဖြတ်တောက်ထားပါတယ်။အင်တာနက်နဲ့ဖုန်းလိုင်းပြတ်တောက်မှုတွေကြောင့်ချင်းပြည်နယ်ထဲမှာဗန်စနစ်နဲ့ငွေလွှဲလုပ်ငန်းတွေအားလုံးရပ်ဆိုင်ကုန်ပြီးပြည်သူတွေငွေသားရဖို့လည်းအခက်အခဲရှိနေပါတယ်။ချင်းပြည်နယ်ကိုစစ်အရာနှစ်ပတ်အတွင်းချေမှုမယ်ဆိုတဲ့သတင်းစကားဟာစစ်ကောင်စီကချင်းလူမျိုးတွေအားလုံးကိုတတ်ဖြတ်မယ်လို့ချင်းချောက်တာဖြစ်တယ်လို့ချင်းပြည်နယ်ဒေသခံနိုင်ငံရေးသမားတယောက်ကပြောပါတယ်။ဒီတော့ရဲဆိုတဲ့သူတွေက
နေတာပေါ့နော်တစ်ဖက်ကိုပူပြီးအာတည်တဲ့သူညားတာကိုအဲ့ဒါကြောင့်နှစ်ပတ်ဒီအမိဖြစ်မယ်ဆိုတဲ့ဟာတော့ပီတူတွေကိုအားလုံးတက်မယ်ဆိုတဲ့ပုံစံနဲ့ပဲချိန်ချောက်တာနဲ့အတူတူပါပဲပေါ့နော်ထန်တလန်မြို့နယ်ဟာခါမြို့မှာစစ်ဘေးရှောင်ပြည်သူ2000ကျော်ရှိနေပြီးဒုက္ခသည်စခန်းတွေဖွင့်မှုစီစဉ်နေတယ်လို့ချင်းနှစ်ချင်းခရိယံအဖွဲ့ချုပ်ဥက္ကဋ္ဌကအကြေပြုထားပါတယ်။မင်းတပ်မျိုးကိုတော့စစ်ကောင်စီကဂျွန်လဇမ်းမှာအကြမ်းဖက်တိုက်ခိုက်ခဲ့တာကြောင့်တောင်းနဲ့ချီတဲ့ပြည်သူတွေဟာစစ်ဘေးရှောင်ခဲ့ရပါတယ်။မင်းတပ်ပြည်သူတွေကို UNHCR ကအကူအညီပေးဖို့ကြိုးစားခဲ့ပေမဲ့စစ်ကောင်စီကကန့်သတ်ခဲ့တာကြောင့်ပြည်သူတွေဟာအကူအညီတွေကိုမရခဲ့ပါဘူး။ချင်းပြည်နယ်မှာစစ်ရေးကိုအခြေခံပြီးဖြစ်နေတဲ့အခက်အခဲတွေကိုဖြေရှင်းဖို့ကြိုးစားပြီးနှီးလန်းရှာနေတယ်လို့ CDF တွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါမြိုင်မြို့နယ်ကကြေးရွာအုပ်ချုပ်ရေးမှုတွေနှုတ်ထွက်ကြဖို့ဒလန်တွေ CDM မလုပ်တဲ့ဝန်ထမ်းတွေနဲ့ပြူစော့ထီးတွေလည်းစစ်ကောင်စီနဲ့မပူပေါင်းဖို့မြိုင်မြို့နယ်ကြေးရွာများတော်လှန်ရေးတပ်ဦးကတတိပေးလိုက်ပါတယ်မလိုက်နိုင်ဘူးဆိုရင်တော့အသက်အန္တရာယ်ကိုအာမခံမှာမဟုတ်ဘူးလို့လည်းဆိုပါတယ်ရှင်စကိုင်းတိုင်းမင်းကြီးနဲ့ကလေးဝါမြို့ကြားကဂုံချင်းကျေးရွာအနီးမှာစက်တင်ဘာလ25ရက်ကတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စက်တင်ဘာလ26ရက်ကနှစ်ဖက်လောင်းတွေအများပြားတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကမနေ့9နာရီဝန်းကျင်လောက်ကနေနေ့လယ်တနာရီအထိနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ညနေပိုင်းမှာလည်းတိုက်ပွဲတစ်ကြိမ်ထပ်မံဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။စစ်သားယူနီဖောင်းပါတဲ့အလောင်းတွေနဲ့ယူနီဖောင်းမပါတဲ့ပြူစော့ထီအလောင်းတွေရောစစ်စုပေါင်းစစ်ကောင်စီဘက်က15လောင်းတွေ့ရကြောင်းပြည်သူဘက်ကလက်နက်မဲ့ပြည်သူတွေပါတယ်လို့ PDF အဖွဲ့ဝင်တွေရောစစ်စုပေါင်း73ဦးတွေ့ကြောင်းကြေးကြလွားကြရင်တေတာတွေရှိတယ်လို့လက်နက်ကင်တိုက်ပွဲဝင်ရင်ကြဆုံတဲ့ရဲဘော်လေးတွေလည်းရှိကြောင်းဒေသခံနိုင်ရေးကူညီဆောင်ရွက်ခဲ့သူတဦးကပြောပါတယ်စကိုင်းတိုင်းကလေးမြို့တောင်ဘက်လေးအိမ်စုနဲ့စီပင်ကြီးရွာနာမှာလဲစက်တင်ဘာလ26ရက်နေ့လယ်2နာရီမှညနေ4နာရီခွဲလောက်ထိ PDF ကလေးနဲ့ CNDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ပိုင်းအင်အား100ကျော်လောက်ဟာကလေးမြို့တောင်ဘက်ချင်းဆိုင်ရွာတွင်ဝင်းရောက်မှွေနောက်ကပါစီရွာကတဆင့်အနောက်ရက်ကိုဦးတည်ပြီးခြိတက်လာချိန်လေးအိမ်စုနဲ့စီပင်ကြီးရွာနာမှာပူပေါင်းတပ်ဖွဲ့ကကြားဖြတ်ပိတ်ဆို့တိုက်ခိုက်ခဲ့တယ်လို့ကလေး PDF ကသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့တွေကစီပင်ကြီးရွာဘက်ကိုလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်ပြီးစီပင်ကြီးကတဆင့်မြို့လှအင်တိုင်းကုန်းဘက်ကိုဆုတ်ခွာသွားခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းမှာကျန်းဖက်စစ်သားအနည်းဆုံး3ဦးသေဆုံးပြီးအများပြားထိခိုက်ဒဏ်ရာရခဲ့ကြောင်းသိရှိရပြီး PDF ကလေးနဲ့ CNDF ပူးပေါင်းတပ်ဖွဲ့က3ဦးလက်နက်ကြီးထိမှန်ဒဏ်ရာရခဲ့တယ်လို့သိရပါတယ်ရှင်။တနင်္သာရီတိုင်းဒဝဲခရိုင်လောင်းလုံးမြို့နယ်ညင်းမော့ကျေးရွာမှာစက်တင်ဘာလ26ရက်ညနေ3နာရီကျော်လောက်က NLD ပါတီဝန်ရံ6ခန်းနဲ့ပြည်သူ5ဦးကိုစစ်ကောင်စီတပ်တွေကဖမ်းဆီးသွားတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။ဖမ်းဆီးခံရသူတွေထဲမှာပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကမဲယုံမှ NLD ကိုယ်စားလှယ်ဖြစ်တဲ့လှုပ်ဆောင်ခဲ့သူတွေပါဝင်ပြီးစည်ရင်းနဲ့တကွလာရောက်ဖမ်းဆီးခဲ့တာဖြစ်တဲ့အတွက်တယောက်ယောက်ကတိုင်ထားတာဖြစ်နိုင်ကြောင်းဒေသခံတွေကဆိုပါတယ်။ကြတဲ့ကုန်းစည်ရကြေးရွာမှာလည်းညနေ၄နာရီကျော်လောက်ကစစ်ကောင်စီတပ်တွေဟာနေအိမ်တွေကိုဝင်ရောက်ရှာဖွေကာဆန္ဒပြရာမှာရိုက်ကူထားတဲ့တပ်ပုံတွေကိုပြသပြီးမေးမြန်းရာမှာမသိဘူးပြောတဲ့အတွက်အသက်16နှစ်အရွယ်မိန်းကလေးတဦးအပါအဝင်အမျိုးသမီး3ဦးကိုဖမ်းဆီးသွားခဲ့ကြောင်းဒေသခံတွေကပြောပါတယ်။အခုရက်ပိုင်းတွင်လောင်းလုံးမြို့နယ်ထဲမှာဖမ်းဆီးစစ်ဆေးမှုတွေများပြားနေပြီးမိုက်တဲတာဝါရိုင်တွေမှာလည်းစစ်ကောင်စီတပ်သားတွေကမိုင်းထောင်တာတွေပြုလုပ်နေပါတယ်ရှင်။မန္တလေးမြို့အောင်မြေသာဇံမြို့နယ်သီရိမာလာအနောက်ပွဲကုန်းရက်25လမ်းလမ်း90နဲ့90တလမ်းကြားမှာနေထိုင်နေတဲ့ NLD ပါတီဝင်တဦးစက်တင်ဘာလ25ရက်နေ့ကဖမ်းဆီးခံရပြီးစက်တင်ဘာလ26ရက်နေ့မှာတည်ဆုံးခဲ့တယ်လို့သိရပါတယ်။ပေးဆုံးသူကိုမင်းကိုသိန်းခေါ်ကိုတန်းထွန်းဦးခေါ်ကိုဖက်ကြီးကိုစက်တင်ဘာလ25ရက်နေ့လယ်တနာရီအချိန်မှာစစ်ကောင်စီတပ်သားတွေကရိုက်နှက်နှိပ်စက်ဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။လာဖမ်းတဲ့အချိန်မှာဒုထောက်ခိုင်းပေမဲ့သူကဝါတော့မထောက်နိုင်ကြောင်းမထောက်လို့တနက်နက်ပြည့်နှိပ်စက်ပြီးကားပေါ်တင်ဖမ်းသွားကြောင်းမနေ့ကတော့တေတယ်လာပြောကြောင်းပေးဆုံးသူရဲ့မိသားစုနဲ့နှိဆက်သူတူကဆိုပါတယ်။စက်တင်ဘာလ26ရက်နေ့ကင်း2နာရီအချိန်မှာစစ်ကောင်စီတပ်သားတွေလာရောက်ပြီးက
ကိုမင်းကိုတိန်ခေါ်ကိုတန်းထွန်းဦးခေါ်ကိုဖက်ကြီးဟာမနေ့စင်နိုင်ကသွေးတိုးနဲ့တည်ဆုံသွားကကိုဗစ်ပိုးတွေ့တဲ့အတွက်ဆက်ချင်းတကြိုလိုက်တဲ့အကြောင်းလာရောက်ပြောကြားတယ်လို့သိရပါတယ်။ကိုမင်းကိုတိန်ခေါ်ကိုတန်းထွန်းဦးခေါ်ကိုဖက်ကြီးဟာ1989-90ဘကပများအဖွဲ့ချုပ်အကတမန္တလေးခရိုင်ចောင်းသားတမကရီမှာအထက်ကចောင်းသားဘွားကလေးကဆရာနာရှင်ကိုအန်တုခဲ့သူဖြစ်ပြီး NLD ပါတီလှုပ်ရှားမှုတွေပြိတ္တာလုပ်ငန်းတွေလှုပ်ဆောင်နေသူတဦးဖြစ်ပါတယ်ရှင်ကရီနီပြည်နယ်ဒီမော့ဆိုမြို့နယ်မှာစက်တင်ဘာလ25ရက်နေ့ကတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီလက်နက်ကိုင်10ဦးဝန်းကျင်ကြဆုံခဲ့တယ်လို့ကရီနီမျိုးသားကကွယ်ရေးတပ် KMDF ဘက်ကပြောဆိုပါတယ်ထအောင်သတင်းပေးပို့ထားပါတယ်ရှင်ကရီနီပြည်နယ်ဒီမော့ဆိုမြို့နယ်ကုန်းသာကြီးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့ကရီနီမျိုးသားကကွယ်ရေးတပ် KNDF ကရီနီတပ်နော် KA ဒီမော့ဆိုပြည်ရဲ့ပူးပေါင်းအဖွဲ့တို့စက်တင်ဘာ25ရက်နေ့မနက်ပိုင်းကစတင်ပြီးတိုက်ပွဲတွေဖြစ်ပွားခဲ့တာပါစစ်ကောင်စီဘက်ကအင်အား200ကျော်နဲ့စစ်ကြောင်းထိုးလာတာဖြစ်ပြီးကြီးရည်တဲ့ဝင်ရောက်ကလူနေအိမ်တွေကိုပါမိရှုဖျက်ဆီးနေတာကြောင့်တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာလို့ GNDF ဘက်ကပြောဆိုပါတယ်တိုက်ပွဲကည9နာရီဝန်းကျင်ထိပြင်းထန်ခဲ့တာပါတိုက်ပွဲတွင်စစ်ကောင်စီလက်နက်ကိုင်10ဦးဝန်းကျင်သေဆုံးပြီး KNDF ပူးပေါင်းတပ်ဖွဲ့ဘက်ကတဦးကြဆုံးခဲ့တယ်လို့ GNDF ပြောရေးဆိုခွင့်ရှိသူက DB ကိုပြောပါတယ်အဓိကတော့စစ်ကောင်စီကယူရဲဝင်လာပြီးတော့ကြတဲ့ဒီမှာပြောခုနသူတို့ရဲ့အိမ်တွေကိုမီးရှို့တယ်သူတို့ဖမ်းဆီးတော့တယ်အဲဒီဆက်ပွဲဖြစ်တာပဲခင်ဗျဟုတ်သမလင်းရဆက်ပွဲမှာတော့ဆရာဝန်ကျင်တော့ကျွန်တော်ဒီကနေ့ထားကျွန်တော်ဆက်ကတော့တရားဥပစာသွားတယ်ခင်ဗျဟုတ်စစ်ကောင်စီတပ်တွေကကြီးရွာတွေကိုဝင်ရောက်ဖျက်ဆီးတဲ့အပြင်ရွာတွေထဲမှာရှိနေတဲ့လူငယ်တချို့ကိုလည်းဖမ်းဆီးသွားခဲ့တယ်လို့ဆိုပါတယ်ဒါအပြင်လက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေကိုလည်းစတိုက်ပြုလုပ်ခဲ့ပြီးစက်တင်ဘာ26ရက်နေ့နေ့လယ်ပိုင်းအထိစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တံတွေကိုကြားနေရဆဲဖြစ်တယ်လို့ GNDF ဘက်ကပြောပါတယ်လက်နက်ကြီးတွေဟာလူနေအိမ်တွေပေါ်ကြားရောက်ပောက်ကွဲမှုတွေရှိခဲ့တယ်လို့ဒီနေ့မနက်ပစ်ခတ်မှုတွေမှာလည်းတရားဟောဆရာတယောက်ရဲ့နေအိမ်ပေါ်ကြားရောက်ပောက်ကွဲခဲ့ပါသေးတယ် GNDF အနေနဲ့ကတော့စစ်ကောင်စီကိုအမြင့်ပြတဲ့အထိတွန်းလှန်ခုခံသွားမယ်လို့ဆိုပါတယ်စစ်ကောင်စီကကျွန်တော်တို့ဟိုစိုက်တော့မယ်ဆိုရင်ဒီလက်နက်ကြီးတွေကိုအခုစံများတော့ဗောလေကျွန်တော်တို့ကလည်းလည်းဒီလိုရှိနေသိသွားပုံရပါတယ်ဒီနေ့ခါတော့အဲ့တော့လည်းလည်းဒီလည်းလည်းကြီးတွေလည်းလည်းကြီးတွေအခုပြေရများတယ်ဗောလေဆိုတော့ကျွန်တော်တို့ကတော့ဒီပေါ်မှာတုံ့နှုတ်ဆောက်ရှားတော့မရှိပါဘူးဒါကပုံရတဲ့ပုံစံဗောလေဒါမဲ့ကျွန်တော်တို့အခုပါတဲ့သူမတော်ကျွန်တော်စံပန်နေတာဗောလေကျွန်တော်စံပန်နေခင်ဗျာဟုတ်အမျိုးသားညီညွတ်ရေးအစိုးရကတနင်္ဂနွေလုံးအတိုင်းအတာနဲ့အရေးပေါ်အခြေအနေသတ်မှတ်ပြီးခုခံထွန်းလှန်ရေးစတင်ကြောင်းကြေညာခဲ့ပြီးတဲ့နောက်မှာပဲတနင်္ဂနွေလုံးမှာစစ်ကောင်စီရဲ့လှုပ်ရှားမှုတွေကိုပုံမတွေ့ရှိလာရတာပါ KNB နယ်မှာဆိုရင်လည်းစစ်ကောင်စီရဲ့ထိုးစစ်ဆင်မှုတွေကြောင့်တိုက်ပွဲတွေပြင်းထန်နေပါတယ်ကျွန်တော်ထပ်အောင်ပါမကွေးတိုင်းရေစကြိုမြို့နယ်မအူတောင်ကျေးရွာနီးကမိုင်တဲတာဝါတိုင်းစက်တင်ဘာလ26ရက်နေ့ည8နာရီဝန်းကျင်လောက်ကဖောက်ခွဲဖြစ်စီခံလိုက်ရတယ်လို့သိရပါတယ်တိုင်ကြီးကတော့မလဲပဲအောက်ခြေကစက်ခံမှာမီးလောင်လာလှမ်းမြင်ရတာလို့ကြေးရွာသားဒေသခံတူကပြောပါတယ်။မိုင်တဲတာဝါတိုင်းကိုရေစတိုပြည်သူကာကွယ်ရေးတပ်ဖွဲ့ YSOPDF ကဖောက်ခွဲဖျက်ဆီးလိုက်တာလို့သတင်းပြန်ကြားရေးတာဝန်ခံစီကသိရပါတယ်။ဘုံပောက်ကွဲပြီးည9နာရီဝန်းကျင်လောက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်သားတွေပါတဲ့မော်တော်ယာဉ်တစ်စီးမအူတောင်ကြေးရွာဘက်ထွက်သွားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ရေစကြိုမြို့နယ်အတွင်းမှာစစ်ကောင်ဆောင်ရဲ့မိသားစုနဲ့စီးပွားရေးဖက်ဆက်လုပ်ကိုင်တဲ့မိုင်တဲတာဝါတိုင်းပေါင်း20နီးပါးဖျက်ဆီးခံထားရတယ်လို့ဒေသခံတွေစီကသိရပါတယ်။မကွေးမြို့ကန်တာ18လမ်းက MPT တာဝါတိုင်းမှာလည်းစက်တင်ဘာလ25ရက်နေ့မနေ့ပိုင်းကဘုံပေါက်ကွဲပြီးလမ်းခင်းနေတဲ့လမ်းလုံသားနဲ့လမ်းထွေးနေထိုင်ကြတဲ့ဒေသခံပြည်သူအယောက်50ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကသိရပါတယ်။ပန်းခံရတဲ့အချိန်မှာတက်ကြီးရွယ်အိုတွေကျမ်းမာရေးမကောင်းတဲ့သူတွေပါဝင်ပြီးအပြစ်မဲ့တည်သူအားလုံးပြန်မလွတ်သေးတဲ့အပြင်အကျံဖက်စစ်ကောင်စီရဲ့နှိပ်စက်ခံရမှာကိုဆွေမျိုးသားချင်းတွေကစိုးရိမ်နေကြတယ်လို့သိရပါတယ်။노체ပျောက်ကြားတပ်ဖွဲ့ကပြုလုပ်ခဲ့တာဖြစ်ကြောင်းထုတ်ပြန်ထားပါတယ်ရှင်။မန္တလေးမြို့ချမ်းမြတာစီမြို့နယ်ကန်တရာရက်ကွက်59လမ်းနဲ့114လမ်းနီးမှာစက်တင်ဘာလ26ရက်ညနေ6နာရီခွဲအချိန်ခန့်ကအကွက်မူတူတနက်နဲ့ပြစ်ခတ်ခံရတယ်လို့သိရပါဗါတယ်။
ကန်တရာရက်ွက်ကအကွက်မူဦးကျော်ကျော်မင်းဟာစေကန်းကအပြန်မှာတနက်နဲ့ပြစ်ခတ်ခံရတာဖြစ်ပြီးစိုးရိမ်တရာရရှိကမန္တလေးစီအောင်ကြီးကိုတင်ပို့လိုက်ရတယ်လို့သိရပါတယ်။အကွက်မူကစစ်ကောင်စီသတင်းပေးဆိုပြီးရက်ွက်ထဲမှာလူပြောများကြောင်းအခုအပြစ်ခံရတော့စေုံတင်တာစေုံမှတည်တယ်ဆိုပြီးကြားကြောင်းကန်တရာရက်ွက်နေပြည်သူတဦးကပြောပါတယ်။ကန်တရာရက်ွက်ကအကွက်မူဦးကျော်ကျော်မင်းတနက်နဲ့ပြစ်ခတ်ခံရပြီးမကြခင်မှာ114လမ်းတလျှောက်အေစီကားတွေအရက်ဝတ်တွေနဲ့စစ်ကောင်စီတပ်သားတွေစစ်ဆေးနေတာတွေလုပ်ခဲ့တယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံမှာတရက်ထဲ COVID-19 အတည်ပြုလူနာအသက်1500ကျော်နဲ့62ယောက်ထပ်မံသေဆုံးခဲ့တယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကစက်တင်ဘာလ26ရက်ညပိုင်းမှာထုတ်ပြန်ပါတယ်ဒီစစ်ဆေးမှုဟာအာဏာပိုင်ဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့စေယုံတွေတက်ခွဲစံသက်ခန်းတွေမပါဝင်ပဲစေုပ်စုလောက်ခန်းတက်မတော်စေယုံတွေအများစုမှာစံသက်စစ်ဆေးခဲ့တာမို့ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းဆာကိုတော့မသိနိုင်သေးပါဘူးဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နှစ်အတွင်းတက်ခွဲနမူနာ 18,436 ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ် 1,534 ယောက်တွေ့ရှိခဲ့တာမို့ဟုတ်တွေ့နှုံ 8.32 ရာခိုင်နှုန်းကျော်ရှိနေပါတယ်။ယောဂပြန်လဲပြောက်ပြင်းတက်တာလာလို့ဆေးုံကဆင်းခွင့်ရသူအရေးတွက်ကတော့1922ယောက်ရှိနေတယ်လို့ဆိုပါတယ်။လက်ရှိချိန်ထိမြန်မာနိုင်ငံမှာ COVID-19 ကြောင့်သေဆုံးသူစုစုပေါင်း18,529ယောက်နဲ့ယောဂကူးစက်ခံရသူစုစုပေါင်း45,154ယောက်ရှိနေပါတယ်။ယောဂကူးစက်မှုတွေထိမ့်ချုပ်နိုင်ဖို့အများပြည်သူယုံပယ်ရက်အဖြစ်အခုစက်တင်ဘာလကုန်အထိတိုးမြင့်သတ်မှတ်ကြောင်းစစ်ကောင်စီကကြေညာထားသလိုနိုင်ငံတော်ဝန်စာတင်ကြောင်းတွေကိုလည်းလာမယ့်အောက်တိုဘာလ24ရက်နေ့အထိထပ်မံပိတ်ထားဖို့ကြေညာထားပါတယ်။ဒါ့အပြင်ယောဂကူးစက်မှုများတဲ့နိုင်ငံတော်ဝန်မြို့နယ်ပေါင်း120ကျော်ကိုလည်း Stay at Home အမိန့်ထုတ်ပြန်ထားပါတယ်ရှင်။မြန်မာနိုင်ငံမှာ COVID-19 ကာကွယ်ဆေးထိုးပြီးသူအရေအတွက်ခုနှစ်တန်းကျော်ရှိခဲ့ပြီလို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်မှာတော့တိုင်းဒေသကြီးနဲ့ပြည်နယ်အလိုက် COVID-19 ကာကွယ်ဆေးကိုဥတီအုပ်စုတွေလိုက်ထိုးနှံပေးနေပြီးစက်တင်ဘာလ25ရက်နေ့ထိကာကွယ်ဆေးတစ်ကြိမ်ထိုးနှံပြီးသူ 3.4 တန်းကျော်နှစ်ကြိမ်ပြည့်ထိုးနှံပြီးသူ 3.9 တန်းကျော်နဲ့စုစုပေါင်း 9.2 တန်းကျော်ရှိခဲ့ပြီလို့ဆိုပါတယ်။စစ်ကောင်စီဟာတရုတ်နိုင်ငံကနေ COVID-19 ကာကွယ်ဆေးတွေထပ်မံမှာယူခဲ့ပြီးစက်တင်ဘာလ12ရက်မှာတော့ပထမတုပ်အနေနဲ့၄သန်း26ရက်နေ့မှာဒုတိယတုပ်အနေနဲ့၄သန်းထပ်မံပြီးတော့ရောက်ရှိလာခဲ့ပါတယ်။ဒါပေမဲ့အများပြည်သူကြားမှာတော့စစ်ကောင်စီကိုမယုံကြည်ကြတာမို့ကာကွယ်ဆေးတွားရောက်ထိုးနှံသူအရေအတွက်ဟာနည်းပါးတယ်လို့သိရပါတယ်။မြို့သားညီညွတ်ရေးဆိုရ NUG ကထုတ်ပြန်တဲ့ COVID-19 ရောဂါဖြစ်ပွားမှုဆိုင်ရာစစ်တမ်းမှာတွေ့ရှိရတဲ့ထောက်ထားတွေအရဆေးရုံမှာစောင့်ရှောက်ကူတာဖို့လိုအပ်တဲ့လူနာတွေဆေးရုံမတက်ရောက်နိုင်တာအွန်လိုင်းကနေသာကူတာမှုခံယူနေကြရတာစစ်ကောင်စီကအမှန်တကယ်သိဆုံးနှုံးကိုမဖော်ပြနိုင်တာစတဲ့အချက်တွေဟာထင်ရှားနေတာမို့စစ်ကောင်စီဟာ COVID-19 ကာကွယ်ထိန်းချုပ်ကူတာမှုလုပ်ငန်းတွေမှာမှားယွင်းညံ့ဖျင်းစွာစီမံနေတယ်လို့သုံးသပ်ထားပါတယ်ကြတဲ့ COVID-19 တတိယလှိုင်းကာလမှာသေဆုံးသူတွေရဲ့83ရာခိုင်နှုန်းကလိုအပ်တဲ့စီအုံတွေမှာတက်ရောက်ကူတာခွင့်မရဘဲနေအိမ်တွေမှာသေဆုံးခဲ့ကြတယ်လို့ဖော်ပြပါရရှင်တရုတ်နိုင်ငံကဝယ်ယူထားတဲ့ Sinopharm COVID ကာကွယ်ဆေး၄သန်းစက်တင်ဘာလ26ရက်ညနေပိုင်းမှာထပ်မံရောက်ရှိလာခဲ့တယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ထုတ်ပြန်ချက်ထဲမှာတော့တရုတ်နိုင်ငံကနေမြန်မာအစိုးရကကာကွယ်ဆေးအကြိမ်ရေ24သန်းစာချုပ်ချုပ်ဆိုဝယ်ယူထားခဲ့တာဖြစ်တယ်လို့ဖော်ပြပါရယ်အခုလက်ရှိရောက်လာခဲ့တဲ့ကာကွယ်ဆေးအလုံးရေ4သန်းကတော့ဝယ်ယူထားရတွေထဲကဒုတိယတုပ်အနေနဲ့ရောက်ရှိလာခဲ့တာဖြစ်ပြီးပထမဆုံးအတုပ်4သန်းကတော့ပြီးခဲ့တဲ့စက်တင်ဘာလ12ရက်မှာရောက်ရှိခဲ့ပြီးဖြစ်ပါတယ်ကြောက်ပြင်စက်တင်ဘာလ26ရက်နေ့ထိကျန်းမာရေးဝန်ကြီးဌာနကဝယ်ယူထားတဲ့ကိုဗစ်ရှိကာကွယ်ဆေး2သန်း Sinopharm ကာကွယ်ဆေး10သန်း Sinovac ကာကွယ်ဆေး2သန်းနဲ့စုစုပေါင်း14သန်းရောက်ရှိခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်ရှင်
စက်တင်ဘာလ26ရက်နေ့ညပိုင်းကတောင်ရင်မြစ်ရေကြီးလာတဲ့အတွက်ပြည်ရင်ပြည်နယ်မြောက်ရီမြို့တောင်ရင်မြစ်ကန်ဆတ်အနိပ်ပိုင်းမှာနေထိုင်ကြတဲ့မြမပြည်သူတွေစက်တင်ဘာလ29ရက်နေ့မနေ့ပိုင်းမှာရေဘေးတင်နေကြပါတယ်မြမထိုင်းနယ်ဇက်မြောက်ရီမြို့မှာရက်ွက်9ခုရှိပြီးရက်ွက်1ရက်ွက်1ရက်ွက်5တို့မှာမြေအနိပ်ပိုင်းဖြစ်တဲ့အတွက်စိုးရိမ်ရလာတဲ့အထိအဆင်မရှိပေမဲ့တောင်ရင်မြစ်ကန်ဆတ်မှာနေထိုင်နေတဲ့မြောက်ရီမြို့နေပြည်သူတွေဟာရေဘေးတင့်တဲ့အတွက်တိတ်ရှောင်နေကြရပါတယ်။ဒီရက်ပိုင်းမှာမိုးရွာသွန်းမှုနေပေမဲ့ရေကြီးလာတဲ့အခါမြမဘက်မှရေဘေးတင့်ခံရသလိုထိုင်းနိုင်ငံဘက်မဲဆောက်မြို့ကဈေးရောင်းဆိုင်တွေလည်းရေဘေးတင့်ခဲ့ရပါတယ်။မြောက်ရီမြို့မှာရေဘေးတင့်ပြည်သူတွေကိုမြန်မာနိုင်ငံလူမှုကေဇယ်ရေးအဖွဲ့ချုပ်ကလှေနဲ့နေရာရွှေ့ပေးခဲ့ပါတယ်။ပြည်သူတွေရေဘေးတင့်မှုကြောင့်ယာယီမိခိုနေရတဲ့ဖုံတော်ကြီးအကြောင်းတွေမှာတော့မြောက်ရီမြို့ခံစေတနာရှင်အလှရှင်တွေကကူညီထောက်ပံ့ပေးမှာဖြစ်ပါတယ်။2021ခုနှစ်မှာတော့တောင်ရင်မြစ်ရေကြီးလာပြီးမြောက်ရီမြို့ခံတွေရေဘေးတင့်တာအခုနဲ့ပါဆိုရင်နှစ်ကြိမ်ရှိသွားပြီဖြစ်ပါတယ်ရှင်။GBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။